တာရှင်မိတ်ဆွေများကိုမင်္ဂလာတုခအဖျားဖျားနဲ့ပြည့်ဝကြပါစေလို့နှုတ်ခွန်းဆက်သက်လိုက်ပါရှင်။တောတာရှင်များရှင်ခရစ်တက္ကရ2015ခုနှစ်မတ်လ14ရက်မြန်မာတက္ကရ1326ခုနှစ်တပေါင်းလစုပ်10ရက်စနေနေ့မျိုးလင့်ချစ်အသံမြန်မာအစီအစဉ်များကိုစတင်အတန်းတွေ့နေပါရှင်။ရှင်များခင်ဗျာညလင်းချင်းအတန်မြန်မာအစီအစဉ်ကိုနက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 6813ညညပိုင်း9နိုင်မှ9နိုင်ခွဲအထိ16မီတာ kHz 15663ညမှအတန်လွှင့်ပေးနေပါတယ်ခင်ဗျာတောတန့်ရှင်များရှင်ဒီနေ့ဟာရသက်တက်တပတ်ရဲ့တတ္တမနေ့ဖြစ်တယ်လို့ထာဝရဘုရားသခင်ဤတန်ရှင်သောဥပုတ်တော်နေ့လည်းဖြစ်ပါတယ်။ဒီနေ့ကိုထာဝရဘုရားသခင်ကောင်းကြီးပေးလို့တန်ရှင်စေတော်မူပါတယ်။သခင်ယေရှုခရစ်တော်ကိုတော်တိုင်စောင့်ထိုင်းခဲ့လို့တောတန့်ရှင်တို့လည်းတတ္တမနေ့ဥပုတ်တော်နေ့မှာဥပုတ်စောင့်ထိုင်းခြင်းဖြင့်ကောင်းကြီးမင်္ဂလာရရှိနိုင်စေဖို့သခင်ယေရှုခရစ်တော်ဤနာမတော်အဖြစ်ဖိတ်ခေါ်အပ်ပါတယ်။江旅闹些亲对上街面西面啊眼睛不便下坠对你到来被亚妈叫有亚妈路阿爸မင်္ဂလာရှိသောအခုလိုချိန်မှာတဦးစီတယောက်စီတိုင်းအတွက်ကျမ်းမာချမ်းချမ်းသာခြင်းရှိပါစေလို့မြတ်တာပို့သပါရစေ People of Hope မျောလင့်ခြင်းရှိသူများရဲ့ပုံသွင်းလက္ခဏာများထဲမှထင်ရှားတဲ့အကြောင်းအရာတစ်ခုကိုကျွန်တော်အနေနဲ့တင်ပြဆွေးနွေးအားပေးချင်ပါတယ်အဲ့ဒီအကြောင်းအရာကတော့ People of Hope in Unity စီလုံးချင်း၌ထင်ရှားသောမျောလင့်ခြင်းရှိသူများလို့ဆိုချင်ပါတယ်အဖွဲ့အစည်းတစ်ခုရဲ့တိုးတက်အောင်မြင်မှုဟာ၎င်းရဲ့စီလုံးညီညွတ်မှုအပေါ်မှာမူတည်နေပါတယ်ဆိုကြပါစို့စီဝေတစ်ခုကိုတက်ရောက်တယ်ဆိုရင်ဘာကြိုးရှိမှလဲဘာအတွက်ကြောင့်ငွေကုန်ကြေးကျခံရတာလဲလို့မေးเสียရှိကောင်းရှိလိမ့်မယ်တကယ်တော့ယုံကြည်မျှော်လင့်ခြင်းတစ်ခုထဲမှာစီလုံးညီညွတ်မှုကိုဖော်ပြနေခြင်းဖြစ်ပါတယ်အခုလိုစီဝေတဲ့အခါမှာလိုအပ်တဲ့အဖက်ဖက်မှာတာဝန်အသီးသီးတို့မှာမိမိတို့ရဲ့ကဏ္ဍအတိုင်းမိမိတို့အပိုင်းမှာစဉ်သူ့နေရာနဲ့သူပံ့ပိုးလှုပ်ဆောင်နေကြတာကြီးပဲဖြစ်ပါတယ်အားလုံးကဆက်ဆက်ပေါင်းစည်းမှသာလျှင်အောင်မြင်တဲ့လှုပ်ဆောင်မှုတစ်ခုဖြစ်နိုင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။အသင်းအဖွဲ့တစ်ခုမှာတယောက်တည်းကောင်းလို့မဖြစ်ပါဘူး။ဥပမာဘောလုံးအသင်းတစ်ခုထဲမှာစင်ဂိုလီတယောက်ပဲကောင်းလို့လည်းမရပါဘူး။ဒါမှမဟုတ်ဂိုသွင်းသူပဲကောင်းလို့လည်းမဖြစ်သေးပါဘူး။တိုက်စစ်ခံစစ်ဂိုလီစသည်ဖြင့်အပက်ပက်
အသင်းအဖွဲ့တစ်ဖက်လုံးထဲမှာတူးချင်းတယောက်ချင်းစီရဲ့အရေးအသွေးဟာလိုအပ်တယ်ဆိုတာတွေ့ရပါတယ်ကောရိန္သုဩရစာပထမဆုံးအခန်းကြီး7အငယ်7မှာသင်တို့သည်ခရစ်တော်ဤကိုဖြစ်ကြ၏အသေးအသီးအင်္ကာတော်ဖြစ်ကြ၏ဥပမာကကိုတစ်ခုတည်း၌အင်္ကာအများရှိသည်ဖြစ်၍ထိုတစ်ခုတည်းသောကိုဤအင်္ကာအပေါင်းတို့သည်များလျက်နှင့်ကိုတစ်ခုတည်းဖြစ်သကဲ့သို့ထိုနည်းတူခရစ်တော်ဖြစ်၏ဒီနေရာမှာကျွန်တော်ကျမတို့တွေဟာသခင်ခရစ်တော်အားဖြင့်တလုံးတော်အထိဖြစ်တယ်ဆိုတာကိုနားလည်သိရှိရပါတယ်ကိုခန္ဓာတစ်ခုထဲမှခြေလက်မျက်စိစသည်ဖြင့်တစ်ခုခုချို့ယွင်းထိခိုက်တယ်ဆိုရင်လူတစ်ကိုယ်လုံးကိုထိခိုက်တာပါပဲအသင်းတော်တိုးတက်ဖို့အသင်းဝင်တဦးချင်းတိုးတက်ဖို့လည်းလိုအပ်ပါတယ်ဒါကြောင့်ခုလိုအချိန်ယူပြီးတော့ပေါင်းစည်းလက်တွဲဝေငှသွန်သင်မိတ္တဟာယပြုခြင်းဖြစ်တယ်ဆိုတာကိုလည်းနားလည်ရပါတယ်စီလုံးချင်းကိုဖြစ်စေနိုင်တဲ့အခြေခံသဘောထားချက်တချို့ကိုတင်ပြချင်ပါတယ်နံပါတ်၁လေးစားတန်ဖိုးထားခြင်းဖြင့်စီလုံးချင်းဖြစ်ပါတယ်ဖိလိပ္ပိဩရစာခန်းကြီး2အငယ်4မှာကိုအမှုအရာကိုသာမရှုမမှတ်ပဲသူအမှုအရာကိုချင်းချင်းရှုမှတ်ကြလောလို့တမန်တော်ကြီးရှင်ပေါလုကဖော်ပြပါတယ်အချင်းချင်းတွေအမှုအရာကိုရှုမှတ်ပါလို့ပြောတဲ့ခါမှာတယောက်ကိုတယောက်လေးစားတန်ဖိုးထားခြင်းဖြစ်တယ်ထို့သောသောအဖြစ်တယောက်ကိုတယောက်လေးစားပြီးတော့တယောက်နဲ့တယောက်ရဲ့အပြန်အလှန်နားလည်မှုရှိခြင်းဖြင့်စီးလုံးချင်းကိုဖြစ်ပွားစေပါတယ်ဥပမာတစ်ခုတင်ပြခြင်းနဲ့မူလတန်ကျောင်းသားဘဝတော်အတွေ့အကြုံတစ်ခုဖြစ်ပါတယ်ကျောင်းမှာစာရောမိတ္တပလယောအစစအရာမှာအားနေချွတ်တဲ့ကျွန်တော်လိုကျောင်းသားတယောက်ကိုတခြားကျောင်းသားဖော်ကတိတ်အဖက်မလုပ်ချင်ပါဘူးသို့တယ်လည်းပဲကျောင်းသားကြီးတွေကကျွန်တော်ရဲ့စိတ်နဲ့တွေ့ပြီးတော့သွားတယ်လာတယ်လှုပ်ဆောင်တဲ့နေရာမှာဥဆောင်တက်တဲ့သဘောတွေရှိတယ်ကျင်နာတက်တဲ့သဘောတွေရှိတဲ့အကိုတယောက်နဲ့ရင်းနှီးခွင့်ရတယ်သူကတော့ကျောင်းမှာအားထားရတဲ့ကျောင်းသားကြီးတယောက်ဖြစ်တယ်ကျောင်းမှာအသင်း၄သင်းဖွဲ့တဲ့ကျောင်းကောက်စီအသင်း၄သင်းဖြစ်တဲ့ကျန်စစ်သားဘရင်နောင်အလောင်းဖျားဗန္ဓုလစသည်ဖြင့်ပေါ့အဲ့ဒီမှာကျောင်းခန့်မှတ်ထဲမှာကျောင်းသူကျောင်းသားအားလုံးကိုစုခိုင်းတယ်စုပြီးတဲ့ခါမှာအဲ့ဒီခေါင်းဆောင်၄ယောက်ကိုသူတို့တယောက်စီတယောက်စီကနေပြီးတော့ကျောင်းသားကိုကြိုက်နှစ်သက်တဲ့သူကိုရွေးချယ်ခိုင်းတယ်သူတို့၄ယောက်ရွေးသွားတယ်တပတ်ပြီးတပတ်သုံးပတ်မြောက်တဲ့အချိန်မှာကျွန်တော်လေးစားအားထားရတဲ့သူကကျွန်တော်နဲ့တခါမှမရင်နီးခဲ့ပေမဲ့လို့သူကကျွန်တော်နာမည်ကိုခေါ်လိုက်တယ်အတိတ်ဘယ်ဟာသူကသူ့အသင်းအဖွဲ့ထဲမှာကျွန်တော်ကိုသူခေါ်တယ်ကျွန်တော်ကိုအသိအမှတ်ပြုတယ်ဆိုတော့ကျွန်တော်နားလည်ရတယ်အများအားအငင်နေရတဲ့သူတယောက်ကိုတံမိုးထားတတ်တဲ့အဲ့ဒီအကိုကြီးရဲ့အတွက်တကယ်ပဲနောင်သောအခါမှာသူ့ကိုပတ်မိုးချင်လာတယ်သူ့နဲ့ခင်ချင်လာတယ်သူလှုပ်တဲ့ချင်တဲ့အရာတွေကိုကူညီပေးချင်တဲ့စိတ်သဘောတွေပေါက်လာတယ်။နောင်သောအခါမှာတယောက်နဲ့တယောက်တကယ်ရင်းနှီးတဲ့မိတ်ဆွေတွေဖြစ်လာတယ်။ထို့သောသောအပြင်လှုပ်ဆောင်တဲ့အရာလှုပ်ဆောင်ရမယ့်အရာတွေမှာစီးစီးလုံးလုံးနဲ့လှုပ်ဆောင်ခွင့်ရတယ်ဆိုတာကိုကျွန်တော်အနေနဲ့ကျွန်တော်ဘဝအသက်တိုင်အတွက်ကြုံတစ်ခုလေးအနေနဲ့အားပေးချင်ပါတယ်။နောက်တစ်ခုကတော့ကျွန်တော်ចောင်းသားကြီးဘဝရောက်လာတဲ့အခါမှာចန်းသာចောင်းမှာဂရိဘာသာရောက်ကိုကျွန်တော်သင်ရတယ်။သင်ပေးတဲ့ဆရာကြီးကအကောင်းဆုံးသင်ပေးတယ်။သို့တည်းလေကျွန်တော်အနေနဲ့အားနည်းချက်ရှိတာတော့အစပိုင်းမှာမရလိုက်ဘူး။ဘာဖြစ်လို့လဲဆိုတော့အိမ်အလုံးနဲ့ရှုပ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲ့တော့ကိုနေ့တိုင်းစာမသင်ခင်မှာမနေ့ပိုင်း daily test နေ့စဉ်စာမေးပွဲရှိတယ်။နှွေရသည်အချိန်တိုပိုင်းမှာသင်ရတဲ့ course ဖြစ်တဲ့အတွက်ကြောင့်နေ့စဉ်စာမေးပွဲကအရေးကြီးတယ်။လပစာမေးပွဲလိုပဲအကျုံးဝင်တယ်။ဒါမှမဟုတ်အဲ့ဒီအမှတ်ကိုယူတယ်ဖြစ်ကျင်တော့လည်းပဲဆရာကြီးကမနေ့ကသင်ပေးလိုက်တဲ့သင်ခန်းစာရဲ့ formula တစ်ခုကိုအခြေခံပြီးတော့မေးခွန်းမေးတယ်။ formula တစ်ခုတည်းဖြစ်တဲ့ကြောင်အဲ့ဒီ formula ကိုမရဘူးဆိုရင်ကျန်တဲ့အပိုက်တွေရမှာမဟုတ်ဘူးဆိုတာတော့သိရပါတယ်။အဲ့ဒီမှာပဲသူမေးလိုက်တဲ့ formula ဟာကျွန်တော်လုံးဝမကျက်မိတဲ့ formula ဖြစ်တယ်။ဒါမှမဟုတ်သူပေးလိုက်တဲ့စာလုံး၃လေးလုံးဟာဆိုရင်ကျွန်တော်တစ်လုံးမှမတတ်နိုင်ဘူး။ formula အစားမသွင်းနိုင်တဲ့ကြောင်ဖြစ်ပါတယ်။ဒါနဲ့ပဲကျွန်တော်လည်းအဲ့ဒီစာရွက်ပေါ်မှာသူရေးလိုက်တဲ့formula ကလွယ်လို့ဘာမှမရေးပေးနိုင်ပဲစပွဲပေါ်ကိုအများနည်းတူပဲတင်လိုက်ပါတယ်ဆရာက check in လုပ်လိုက်တဲ့အခါမှာအဲ့ဒီ formula အပြင်ဘာမှရေးမထားတဲ့စာရွက်ကိုကြည့်ပြီးတော့ဒါဘာလို့စာရွက်လဲလို့မေးလိုက်ပါတယ်ကျွန်တော်ကတော့သူများကိုလည်းမသိစေချင်ဘူးရှက်တဲ့အပိုင်းလည်းရှိတဲ့အတွက်ကြောင့်ဘာမှမပြောဘဲနေလိုက်တယ်ဆရာကြီးအဲ့ဒါမကျေနပ်ဘူးကျွန်တော်စိတ်ထဲမှာတော့ဒီတစ်ခေါက်ကတော့ငါအရှုံးခံလိုက်မယ်ဒီဘာသာကိုငါ drop လိုက်မယ်ပြီးတော့ဆရာနဲ့ဆွေးနွေးပြီးတော့နောက်တစ်ထမ်းပေါ့နော်နောက်တစ်ချိန်မှပဲပြန်ပြတော့ယူမယ်လို့စိတ်ထဲမှာတိတ်တဆိတ်ကြံစီမိတယ်။သို့တော်လေဆရာကြီးကချက်ချင်းပဲသိချင်တယ်။တခြားចောင်းသားကိုတယောက်ကိုလည်းပဲသူကမင်းမဖြစ်လိမ့်မယ်ဆိုတော့ပြောတဲ့ခါမှာမဟုတ်တဲ့ចောင်းသားခင်ဗျာတော့အခက်အခဲတွေ့တာပေါ့။ဒါကြောင့်မလို့ကျွန်တော်အနေနဲ့ဆရာကြီးကျွန်တော်ပါလို့ထပ်ပြီးတော့အပြေပေးလိုက်ရပါတယ်။ဘာဖြစ်လို့လဲ?သူကမေးပါတယ်။ကျွန်တော်အခက်အခဲကိုနော်ကျွန်တော်ပဲသိပါတယ်။ဒါနဲ့ចောင်းသားအားလုံးရဲ့အပြေတွေကိုကြည့်လိုက်တဲ့အခါကျတော့ဘယ်သူမှမအောင်နိုင်ဘူး။ဒါဆိုရင်သူကတော့တခုပြောလိုက်တယ်5မိနစ်အချိန်ပေးမယ်အဲ့ဒီ formula ကိုသေးသေးချာပြန်ကြည့်5မိနစ်ပြည့်သွားရင်
မိကွန်းပြန်မေးမယ်လို့အာ make up test ပေါ့နော်ပြန်ပြီးတော့လှုပ်ပေးတယ်အဲ့လိုလှုပ်ပေးတဲ့အခါကျတော့ကျွန်တော်တို့မှလည်းအခွင့်အရေးရတယ်ကျွန်တော်ကြောင့်လည်းပဲတခြားသူတွေလည်းပဲပို့ပြီးတော့အခွင့်အရေးရလာတယ်ဒါကိုတွေ့ရတယ်အဲ့နောက်ပိုင်းမှစင်90ရာခိုင်နှုန်းလောက်ဟာစင်ကျွန်တော်ဖြေနိုင်ခဲ့တယ်ဆိုတော့နော်သတိထားမိတယ်အဲ့ဒီချိန်နဲ့စပြီးတော့ကျွန်တော်ပြန်ပြီးတော့ကြိုးစားလာတယ်ဆရာကြီးနေနဲ့ခုနက make up test လှုပ်ပေးရချင်းဟာစင်ဒီចောင်းသားဒါမှမဟုတ်ចောင်းသူတယောက်ရဲ့ရနိုင်တဲ့အစွမ်းကိုထုတ်ယူအသုံးပြုနိုင်ဖို့အတွက်သူလမ်းစခင်းပေးတာဖြစ်ပါတယ်ကျွန်တော်ဘဝအသက်တာမှာမမေ့နိုင်တဲ့တတိယဇာအချက်တစ်ခုကတော့အတန်းထဲမှာဇာမေးပွဲမှာသုံညရတဲ့အဖြစ်ကိုကျွန်တော်ဘယ်တော့မှမမေ့ပါဘူးအဲ့ဒီပုံမှာကျွန်တော်သင်ခန်းစာလည်းရတယ်ကျွန်တော်တကယ်ပဲမမေ့နိုင်တဲ့အရာတစ်ခုဖြစ်ပါတယ်အဲ့ဒီအချိန်ကနေစပြီးတော့ကျွန်တော်ဆက်ပြီးတော့စူးစမ်းလိုက်တဲ့အခါမှာ first term မှာကျွန်တော် A- ရတဲ့အထိစွန်းဆောင်နိုင်ခဲ့တယ်ဒါဟာစင်အဲ့ဒီဇာကကျောင်းသားတွေရဲ့လိုအပ်ချက်ကိုသိပြီးတော့လေးစားတန်ဖိုးထားသောအဖြစ်သူမြင့်တင်ပေးတဲ့သဘောထားကိုကျွန်တော်ခံစားရပါတယ်ဒီလိုပါပဲတယောက်နဲ့တယောက်လေးစားတန်ဖိုးထားခြင်းနားလည်ပေးခြင်းအဖြစ်လိုလားတဲ့အသိပညာဒါမှမဟုတ်ရင်အကျိုးအမြတ်တိုးတက်မှုကိုရစေနိုင်တယ်တည်ဆောက်နိုင်တယ်ဆိုတာကိုနားလည်ရပါတယ်ဒီလိုလေးစားတန်ဖိုးထားခြင်းအဖြစ်ကိုကလေးစားတန်ဖိုးထားခံရတဲ့အခါမှာကိုကလည်းပဲတဖန်ကိုကိုကိုလေးစားတန်ဖိုးထားခြင်းဖြစ်လာတယ်ဒီနေရာမှာအပြန်အလှန်ရှိပါတယ်လေးစားတန်ဖိုးထားတယ်လို့ပြောတဲ့အခါမှာကိုကိုကိုလေးစားတန်ဖိုးထားတတ်ဖို့လေလိုအပ်ပါတယ်ကိုကိုကိုတန်ဖိုးထားမှသူတစ်ပါးကိုလည်းတန်ဖိုးထားနိုင်မယ်သခင်ခရစ်တော်ပြောခဲ့တဲ့ပညာသစ်မှာစင်သင်တို့သည်သူတစ်ပါးကိုချစ်ပါသင်တို့ကိုသင်တို့ချစ်သည်နီးတူချစ်ပါလို့မိမ့်မာခဲ့တာကိုသတိရစေပါတယ်တခြင်းတစ်ပုတ်ရှိတယ် I will be true ကျွန်ုပ်ကိုကိုးစားသောကြောင့်ကျွန်ုပ်ကိုကိုးစားသောသူကြောင့်ကျွန်ုပ်ဖြောင့်မတ်မီမှန်ပါတယ်ကိုကိုစောင့်ကြည့်နေတဲ့သူကိုကိုကိုးစားနေတဲ့သူကိုကိုယုံကြည်စိတ်ချနေတဲ့သူအတွက်ကိုဟာလှုပ်ဆောင်ပေးရမယ့်တာဝန်ရှိလာတဲ့အခါမှာကိုကိုရန်လည်းပဲအဲ့ဒီတိုင်ရတ်တည်လာတယ်အဲ့ဒီတိုင်ရတ်တည်လာတဲ့အတွက်ကြောင့်လဲကိုရဲ့အသက်တာကြီးတိုးတက်မှုကရှိလာတယ်ဆိုတာကိုနားလည်ရပါတယ်ဒါကြောင့်မလို့စီးလုံးညီညွတ်မှုအတွက်ဖြစ်စေနိုင်တဲ့အခြေခံသဘောထားနံပါတ်1ကတော့လေးစားတန်ဖိုးထားခြင်းဖြစ်တယ်လို့ပြောရခြင်းဖြစ်ပါတယ်နောက်တစ်ပံနံပါတ်2ချစ်မြတ်နိုးခြင်းအဖြစ်စီးလုံးညီညွတ်ခြင်းဖြစ်ပါတယ်တမန်တော်ကြီးရှင်ပေါလုကအဲ့ဒီအကြောင်းအရာကိုကိုလောသဲ3ငယ်14 15မှာစုံလင်ခြင်းအဖွဲ့အစည်းဒီဟူသောမြစ်တာကိုယူတင်ပါလို့သူမိန့်မှာပါတယ်စုံလင်ခြင်းအဖွဲ့အစည်းလို့ခေါ်ဆိုထားတာတွေ့ရပါတယ်သခင်ခရစ်တော်ပြောခဲ့တဲ့စကားကိုမှတ်တမ်းတင်ခဲ့တဲ့တမန်တော်ယောဟန်ကတော့ထိုမြစ်တာကိုထောက်ထား၍သူတစ်ပါးသည်သင်တို့အားငါတပည့်ဖြစ်မှန်းကိုသိစေရမယ်လို့ပြောပါတယ်သခင်ခရစ်တော်အမှုဆောင်ခဲ့တဲ့မှုဆောင်လုပ်ငန်းတစ်လျှောက်လုံးမှာဆိုရင်တပည့်တော်တွေကိုသူမိမ့်မာခဲ့တဲ့စကားတွေထဲမှာသင်တို့အချင်းချင်းချက်ကြလော့သင်တို့အချင်းချင်းချက်ကြလော့တနည်းအားဖြင့်သင်တို့အချင်းချင်းစီးလုံးကြလော့လို့ထပ်ကပြောတာကိုတွေ့ရပါတယ်။တကယ်ရှုအမှုဆောင်ခဲ့တဲ့အချိန်တုန်းကဆင်မတူညီတဲ့အခြေခံမှလာတဲ့သူတွေကိုသူရွေးချယ်ခဲ့တယ်။တပည့်တော်ဆယ်နှစ်ယောက်ကိုရွေးချယ်တဲ့အခါမှာသူတို့ရဲ့အယိချင်းမတူကြဘူး။သူတို့ရဲ့အခြေခံနေရင်းမတူကြဘူး။သူတို့ရဲ့ပုံစံချင်းလည်းမတူကြဘူး။အဲ့ဒီမတူတဲ့အချက်တွေကိုသခင်ယေရှုကယူပြီးတော့အမှုတစ်ခုတည်းအတွက်ကိုရည်ရွယ်ပြီးတော့သူတို့ကိုအသုံးပြုပြီးလှုပ်ဆောင်ခဲ့တယ်။သင်တန်းပေးခဲ့တယ်။သူတို့နဲ့အတူပူးပေါင်းလှုပ်ဆောင်ပြီးတော့လိုတဲ့ပန်းတိုင်ကိုရောက်အောင်သူပို့ခဲ့တယ်။ချစ်စွာသောညီကိုမောင်မတို့ဒီမတူညီတဲ့အချက်တွေကအရေးမကြီးပါဘူး။အရေးကြီးတာကိုယ်မှာရှိတဲ့အယီအချင်းအယီအသွေးကိုမှန်ကန်စွာအသုံးခံခြင်းအသုံးချခြင်းဖြစ်တယ်ဆိုတာကိုသိရပါတယ်။ချစ်မြတ်နိုးခြင်းကိုကချစ်မြတ်နိုးခြင်းခံရတဲ့အခါမှာအဲ့ချစ်မြတ်နိုးချင်းကိုတံမို့ထားပြီးတော့သူတစ်ပါးကိုလည်းချစ်မြတ်နိုးချင်းရှိနိုင်တယ်ဆိုတာကိုတွေ့ရပါတယ်။တတိယအချက်အနေနဲ့ဝေမျှခြင်းဖြင့်စီလုံးခြင်းဖြစ်ပါတယ်။ပေတရုဩရစာပထမဆုံးအခန်းကြီး၄အငယ်၁၀မှာတမန်တော်ကြီးရှင်ပေတရုကဤသို့ဆိုပါတယ်။သင်တို့သည်ဆုကျေးဇူးတော်ကိုအသီးသီးခံရကြသည်နှင့်အညီဖျားသခင်ကျေးဇူးအထူးထူးအပြားပြားသောကျေးဇူးတော်ဗန္ဒာဇိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလော့။သင်တို့သည်ဆုကျေးဇူးတော်ကိုအသီးသီးခံရကြသည်နှင့်အညီဘုရားသခင်၏အထူးထူးအပြားပြားသောကျေးဇူးတော်ဗန္ဒာဇိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလော့လို့ဆိုထားပါတယ်။တမန်တော်ကြီးကသင်တို့အချင်းချင်းဝေငှပေးကမ်းခြင်းအပြင်တယောက်ကိုတယောက်ဤအကျိုးကိုတည်ဆောက်နိုင်တယ်။အထူးထူးအပြားပြားသောကျေးဇူးတွေဆုကျေးဇူးတွေကျွန်တော်စီမှာရှိတဲ့ဆုကျေးဇူးကြီးကိုယ်မှာရှိတဲ့စွမ်းရည်ကိုသူတစ်ပါးအားဝေငှပေးခြင်းအပြင်မျှဝေပေးခြင်းအပြင်ကိုယ်မှာတိုးတက်တယ်ထို့အတူခုနကအပြန်အလှန်ထိတွေ့နေတဲ့ပုံကူတွေအချင်းချင်းမှလည်းပဲစီးလုံးညီညွတ်မှုကိုရရှိတယ်ဆိုတာကိုသိရပါဗျ။ကိုတို့အဖြစ်အပျက်လေးတစ်ခုကိုလည်းပဲထပ်မံပြောပြခြင်းနဲ့က
เจ้าเนี่ยตรงอ่ะกูได้ซีเนียร์จ่าได้อกูจี้โหลคินได้เจ้าตาเตี่ยวสิตัวซาตอเดตะเป็ดก็อမျိုးทมี้เป็ดก็เลยซาตอเดเตี่ยวสิดิอเปียนสั่นโหลผิดดิตลอดเลยทุจ้าเจ็ดก็รออမျိုးทมี้ซาตอเดตั้นผอก็รอซาแม่เน่ญ่หน่ากูไม่ขวาอ๋อซาจู้ซาเดตลอดเลยผัดดิตลอดตู้กูตั้วบ่อซาเม้โหลสิงง่าวดาเปียไปซ้ํามาแฮ้สิงอ้างาไม่ติดหูงาน้ําไม่เลวหูงาผัดดงสุสุบิ๊ดอเมียนสินจินเป็ดตัดดิตลอดเลยคุณน่ะรออกูจี้โหลခင်ရတဲ့အကြောင်းသားကိုမေးတဲ့ခါမှာတော့သူကတော့အမြဲတမ်းအစဉ်စဉ်ဖြစ်တယ်ဒါကတော့ဒီလိုပဲဒီအကြောင်းရှိတယ်သူပြပေးတယ်လိုအပ်တာကိုသူဖြစ်စီပေးတယ်သူဝေငှတာတွေ့ရတယ်ဒါမျိုးလို့စာမေးပွဲရောက်တဲ့အခါမှာအမှတ်ကအမြဲတမ်းထက်ရောက်တာဘာကြောင့်လဲကျွန်တော်တို့ကအံ့ဩတယ်သူများလိုလဲစာသိမ့်မဖတ်ဘူးကစားချင်းတိုင်ကစားတယ်သွားတယ်လာတယ်ပုံမှန်ပဲစာမေးပွဲနီးတဲ့အခါမှာများသောအားဖြင့်စာကိုပို့ပြီးတော့ဖိဖိစီစီစူးစမ်းကြတယ်ဒါမဲ့သူကတော့ပုံမှန်ပဲသွားတယ်ဒါပေမဲ့လို့သူကစာပို့ပြီးတော့ရတယ်အဲ့ဒါဘာကြောင့်လဲလို့သူရဲ့လျှို့ဝှက်ချက်ကိုကျွန်တော်သိချင်တဲ့အခါမှာကျွန်တော်မေးမိတယ်သူကျွန်တော်ဘာပြောလဲဆိုတော့ငါဖတ်တာပေါ့ကွာတဲ့ငါစာကျက်တာမင်းမတွေ့ဘူးလားတဲ့ဟုတ်လားမတွေ့မိပါလားလို့ကျွန်တော်သူ့ကိုပြောတဲ့အခါမှာဟုတ်ပါတယ်တဲ့မင်းကငါစာပြတယ်မဟုတ်လားတဲ့ငါမင်းကိုတစ်ခေါက်ပြတိုင်းငါတစ်ခေါက်ကျက်မိတယ်နောက်တစ်ခေါက်ငါပြလိုက်ရင်ငါပိုမှတ်မိတယ်နောက်တစ်ခေါက်ထပ်ပြရင်တော့ငါအလွတ်ရတယ်ဒါငါစာကျက်တာပေါ့ဒီသဘောထားဟာကျွန်တော်စုကျေးဇူးကိုဝင်ငှချင်းအဖြစ်ကျွန်တော်စုကျေးဇူးတွေတိုးပွားတယ်ဆိုတော့အဲ့ဒီအချက်ကိုနားလည်သဘောပေါက်စေပါတယ်ချစ်စွာသောညီကိုမောင်နှမတို့ကျွန်တော်ရရှိတဲ့စုကျေးဇူးကိုဝင်ငှပေးခြင်းပေးကမ်းခြင်းထို့သို့သောအဖြစ်စုကျေးဇူးတွေတိုးပွားနိုင်သလိုထိတွေ့ခံစားရတဲ့သူနှစ်ယောက်ရဲ့အပြန်အလှန်ဟာလည်းပဲစီလုံးမှုကိုတိုးတက်စေတယ်ဆိုတာကိုနားလည်ရပါတယ်ဒါကြောင့်မလို့ဝင်မြဝင်ငှချင်းအဖြစ်ရရှိတဲ့စီလုံးညီညွတ်မှုဖြစ်တယ်ခြေခံအကြောင်းနံပါတ်၄ကတော့စေတနာအားဖြင့်စီလုံးခြင်းစေတနာကိုတနည်းအားဖြင့်မူမှန်နဲ့စိတ်နဲ့တိဆောက်ခြင်းကိုပြောချင်ပါတယ်ကောလောသဲအခန်းကြီး3ငယ်23နဲ့အေဖက်6ငယ်98ကိုဖတ်ပြပါရစေကောလောသဲအခန်းကြီး3ငယ်23မှာလူ၏အမှုကိုသာဆောင်ရွက်တကယ်သို့မဟုတ်သခင်ဘုရား၏အမှုတော်ကိုဆောင်ရွက်တကယ်သို့ပြုလေသမျှတို့၌စေတနာစိတ်နှင့်ပြုကြလောတဖန်အေဖက်6ငယ်98မှာလည်းပဲလူ၏အစေကိုသာခံတဲ့ကဲ့သို့မဟုတ်တခင်ပြား၏အစေကိုခံတဲ့ကဲ့သို့ကြည်ညိုသောသဘောနှင့်အစေကိုခံကြလော့ကောင်းသောအကျင့်ကိုကျင့်သောသူမြည်သည်ကကျွံဖြစ်စေလူလူဖြစ်စေတခင်ပြား၏လက်တော်အောက်မှအကျိုးကိုခံရလိမ့်မည်ဟုသိမှတ်ကြလော့တင်းနီယာမှာလှုပ်ဆောင်လေသမျှလို့ပြောတဲ့အခါမှာဘယ်လူတန်းစားမစူလှုပ်ရတဲ့အလုတ်ကဘယ်အလုတ်မျိုးမစူစေတနာစိတ်နဲ့လှုပ်တဲ့အခါမှာထိတွေ့တဲ့သူအတွက်အကျိုးဖြစ်တဲ့အခါမှာအပြန်အလှန်လေးစားမှုတွေရလာတယ်အပြန်လန်အကျိုးရတဲ့အတွက်ကြောင့်လည်းပဲသူတို့အချင်းချင်းမှာသူတို့ကြားမှာရှိတဲ့စီလုံးနှောင်ဖွဲ့မှုကတိုးတက်စေတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မလို့လှုပ်လေသမျှမှာခတ်သိမ့်သောအရာမှာစေတနာစိတ်မှူမှန်တဲ့သဘောနဲ့လှုပ်ဆောင်ဖို့လိုတယ်။အထက်ကလူပဲဖြစ်စေအောက်ကလူပဲဖြစ်စေမှူမှန်တဲ့သဘောထားနဲ့လှုပ်ဆောင်တယ်ပုံမှန်စိတ်နဲ့လှုပ်ဆောင်တဲ့အခါမှာတကယ်ပဲမှန်တဲ့အကျိုးကိုရတာတွေ့ရပါတယ်။ဘယ်အမှုမျိုးမဆိုပါပဲတခါတလေမထင်ရှားတဲ့အသေးအဖွဲအမှုပဲဖြစ်ချင်ဖြစ်ပါလိမ့်မယ်မထင်မရှားလို့အသေးအဖွဲအမှုဖြစ်တဲ့အတွက်ကြောင့်ကိစ္စမရှိဘူးလို့ဆိုလို့မရပါဘူးဒီသေးအဖွဲနဲ့အမှုကိစ္စကိုသခင်ခရစ်တော်ကလိလိမရှုတတ်ဘူးအမြဲတမ်းတံပိုးထက်တတ်တယ်အမြဲတမ်းဂိယုစိုက်တတ်တယ်ဆိုတော့ကိုတွေ့ရပါတယ်ဥပမာသွေးသွန်နာခံစားခဲ့ရတဲ့မိန်းကလေးတစ်ယောက်ရဲ့အကြောင်းကိုကြည့်မယ်ဆိုရင်သူရဲ့အသက်တာမှာဆက်ဆုပ်ပွဲယွန်ရှာပွဲသူများတော်တယ်မတိုးနိုင်တဲ့အခြေအနေမျိုးမှာရှိတဲ့အတွက်ကြောင့်သူများရဲ့ယွန်ရှာမှုသူများရဲ့ဘေးဖယ်မှုကိုခံစားရတဲ့အခါမှာတော်တော်လေးစိတ်ထိခိုက်နေမှာဖြစ်ပါတယ်သို့တော်လည်းပဲသခင်ယေရှုနဲ့ထိတွေ့တဲ့အခါမှာသူ့စိတ်ထဲမှာဒီပုဂ္ဂိုလ်ကြီးရဲ့ထူးထူးပြားပြားကုသမှုကိုမခံရရင်နေပါစေဒီလိုတကိုးကြီးတဲ့သူရဲ့ဝတ်ယုံရဲ့ပပွားလေးကိုတို့ယုံမြတ်တို့ရမယ်ဆိုရင်ငါရဲ့ယောဂါပြောက်မှာပဲဆိုတဲ့အမှတ်သိစိတ်နဲ့သူဟာလှုပ်ဆောင်မှုပြုတာကိုတွေ့ရတယ်။ထိတွေ့ယုံမြသာထိတွေ့တဲ့ကိစ္စဟာဘာမှမဖြစ်ပါဘူး။သခင်ခရစ်တော်အတွက်ဘာမှအပန်းမကြီးတဲ့အရာဖြစ်ပါတယ်။အသိမှပြုစရာလည်းမလိုပါဘူး။သူပြုလိုက်တဲ့အမှုကိုသခင်ယေရှုကချက်ချင်းတုံ့ပြန်တာသတိထားမိပါတယ်။ဘယ်သူငါ့ကိုလာတွေ့ပြီလဲ။အတိတ်ပဲကဒီအမျိုးသမီးရဲ့ယုံကြည်ခြင်းယုံကြည်တဲ့စိတ်ကြောင့်လှုပ်လိုက်တဲ့အမှုအရာသေးငယ်တဲ့အမှုရာဖြစ်ပါတယ်ဘာမှမပြောပလောက်တဲ့အရာဖြစ်ပေမဲ့လို့သခင်ယေရှုကတံပိုးထားတယ်အလေးထားတယ်ဂယုစိုက်တယ်ဆိုတော့
နားလည်ရပါတယ်ထို့အတူပဲဗိမ္မာန်တော်အတွက်ကျင်းနီပြားနှပြားထက်ဝင်တဲ့မုတ်ဆိုးမတယောက်ရဲ့အလှူကိုလည်းခရစ်တော်ဂရုစိုက်တယ်တံပိုးထားတယ်လေးစားတယ်သတိထားတယ်တဟာဘာကြောင့်လဲလူရဲ့ဘဝအသက်တာမှာလိုအပ်တဲ့အခြေခံသဘောထားဖြစ်တယ်ဆိုတာကိုသွန်သင်ခဲ့တာဖြစ်ပါတယ်ဒါမှမဟုတ်ဒီသေးငယ်တဲ့အမှုဖြစ်ပေမဲ့လို့မှန်ကန်တဲ့သဘောထားနဲ့လှုပ်ဆောင်တဲ့အရာစဉ်အားကြီးတဲ့အရာတကူးချိတဲ့အကြောင်းအရာကိုဖြစ်စေနိုင်တယ်လို့သွန်သင်ပေးခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဘဝအသက်တာမှာတယောက်နဲ့တယောက်ထိတွေ့ဆက်ဆံတဲ့အခါမှာကြီးတဲ့အမှုငယ်တဲ့အမှုရယ်မဟုတ်ပဲနဲ့ဘယ်အမှုမျိုးမဆိုမှန်ကန်တဲ့စိတ်သဘောထားနဲ့တယောက်ကိုတယောက်ပေါင်းသင်ဆက်ဆံပြုမှုတဲ့အခါမှာမှန်တဲ့အကျိုးနဲ့မွေ့လျော်နိုင်မယ်ဆိုတာကိုသိရပါတယ်ကန်တော်ဝင်မြောက်တီဝိုင်းတစ်ခုမှာတီဝိုင်းကိုဥဆောင်တဲ့ဆရာကြီးကလက်ကိုမြောက်လိုက်ပြီးတော့အမှတ်ပြတယ်ချက်ချင်းပဲအဲ့ဒီမှာပါဝင်တဲ့ဒုရိယမျိုးစုံဟာစင်တိမုတ်ချင်းကိုပြုတ်ပါတယ်မကြခင်မှာပဲဆရာကြီးကချက်ချင်းပဲရပ်ပစ်ဖို့အမှတ်ပြလိုက်တယ်အဲ့ဒီအချိန်မှာဘာကြောင့်လဲဆိုတာဘယ်သူမှမသိလိုက်ပါဘူးဒါပေမဲ့ဆရာကြီးကဘာပြောလဲဆိုတော့ပလွေသံဘယ်နှပြောက်နေလဲမင်းဘာလုပ်နေလဲဆိုတော့သူအပြစ်တင်ပြောလိုက်တယ်ဆရာကြီးအနေနဲ့အင်မတန်မှကျွမ်းကျင်တဲ့ကွန်ဒက်တာတယောက်ဖြစ်သည့်အားလျော်စွာဘယ်နေရာမှာဘာလိုအပ်လဲဆိုတာကိုသူချက်ချင်းသိတယ်ပလွေဆိုတဲ့ဒုရယာဘာမှမဟုတ်တဲ့ဘာမှချူတူချာချာကောင်းတဲ့အတန်ကိုဖြစ်စေတဲ့ဒုရယာမဟုတ်ဘူးလို့ထင်ကောင်းထင်လိုက်မယ်ဒါမဲ့လို့ဆရာကြီးဟာဂန်တွင်မြောက်တီဝိုင်းအတွက်ဒီအတန်ဟာလိုအပ်တယ်ဆိုတာကိုသူအသိမှတ်ပြုတယ်လူတိုင်းဒုရယာတိုင်းဘယ်သူမဆိုသူ့နေရာနဲ့သူရဲ့လိုအပ်တဲ့အရည်အသွေးရှိတယ်တန်ဖိုးရှိတယ်ဆိုတာကိုဖော်ပြနေခြင်းဖြစ်ပါတယ်ကျွန်တော်အသက်တာမှာလိုအပ်နေတဲ့အရာတွေကျွန်တော်ရှေ့မှာရောက်နေတာရှိတဲ့အခါကျွန်တော်တို့တပိသတိထားမိရလားညောင်လင်းချင်းလူငယ်ရဲ့ပညာချက်တစ်ခုမှာဖျားသခင်စေခိုင်းသမျှကိုဆောင်ရွက်ပါမည် I will go on God's errands စေခိုင်းသမျှကိုလှုပ်ဆောင်ပါမည်ဆိုတဲ့အဓိပ္ပာယ်ထက်ပိုပါတယ်စေခိုင်းသမျှလို့ပြောတဲ့အခါမှာသင်ငယ်တဲ့အမှုပဲဖြစ်ဖြစ်စေအမိုက်ပဲကောက်ပြရစေလမ်းမှာရှိနေတဲ့ခလုတ်လေးကိုဖဲရတာပဲဖြစ်ဖြစ်စေကိုရှေ့မှာမတော်လို့မြင်ရတဲ့အရာတွေကိုလှုပ်ဆောင်ပေးခြင်းဟာဖះအမှုတော်မှာပါဝင်ခြင်းဖြစ်တယ်ဆိုတာကိုသိရပါတယ်။ဘယ်အမှုမဆိုကြီးသည်ငယ်သည်မဟုတန်ဖိုးရှိတယ်ဆိုတာကိုနားလည်ရပါတယ်။လူပွားရဲ့တန်ဖိုးရှိခြင်းအခြေခံအကြောင်းတရားဟာဒီအတိုင်းပါဒီလိုတာဝန်သိတတ်တဲ့သဘောပဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ကျေးဇော်တော်ညီကိုမောင်တို့အခုတင်ပြသွားခဲ့တဲ့အခြေခံအကြောင်းအချက်၄ချက်ဟာစင်ကျွန်တော်တို့စီးလုံးညီညွတ်မှုအတွက်စီးလုံးညီညွတ်မှုကိုတိဆောက်ပေးတဲ့ချက်အခြေခံအချက်လည်းများဖြစ်ပါတယ်။စည်းလုံးညီညွတ်မှုကိုဖြစ်စေတဲ့အခြေခံသဘောထားချက်၄ချက်မှာတစ်ချက်စီတိုင်းချက်စီတိုင်းကိုကျွန်တော်ရရှိပွင့်ရန်အတွက်လိုအပ်တဲ့အကြောင်းအရာတွေကိုကျွန်တော်တွေ့နိုင်ပါတယ်။နံပါတ်၁မှာတယောက်ကိုတယောက်လေးစားတန်ဖိုးထားနိုင်ပွင့်ရန်မိမိကိုယ်ကိုမိမိလေးစားတန်ဖိုးထားနိုင်ပွင့်ရန်ကိုဟာပါလေကိုအကြောင်းကိုကိုသိမှန်ကန်စွာသိဖို့နဲ့ကိုသိပြီးတော့ငါဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အသက်ရှင်ရတယ်ဆိုတာကိုသိပြီးတော့ဘုရားကိုပြန်လည်ပြီးတော့ဂုဏ်ပြုနိုင်တဲ့အကြောင်းပဲဖြစ်ပါတယ်။ထိုသောသောစိတ်ကိုပြုဖြစ်နိုင်ပွင့်ရန်အတွက်ဘုရားရှင်ရဲ့နှုတ်ကပတော်ကိုဖတ်ရှုခြင်းနဲ့ personal devotion ဆက်ကအနန္ချင်းပဲဖြစ်ပါတယ်။တွနီတူစွာပဲချစ်မြတ်နိုးခြင်းထို့အတူဝေငှခြင်းစေတနာစိတ်ဖြင့်လှုပ်ဆောင်ခြင်းတရားအလုံးဟာစဉ်ဘုရားရှင်ရဲ့နှုတ်ကပတော်မှလာတဲ့အသီးအပွင့်ဖြစ်ပါတယ်။နှုတ်ကပတော်အပြင်ဝိညာဉ်တော်၌တည်တော်ဒီအသီးအပွင့်ကိုရနိုင်ပွင့်ရန်ဘုရားသခင်ရဲ့နှုတ်ကပတော်ကိုအမိပြုသက်ရှင်ရမှာဖြစ်ပါတယ်။ဘုရားသခင်ရဲ့ထာမကောင်းကြီးကိုတောင်းခံအသက်ရှင်ရမှာဖြစ်ပါတယ်။သခင်ခရစ်တော်ကိုယ်တိုင်ပင်လေဒီတနေ့တရားအမှုတော်ကိုလှုပ်ဆောင်ပွင့်ရန်အတွက်ညအခါမှာမာကလေးကကြိုတင်ပြီးတော့ပြင်ဆင်မှုကိုပြုခဲ့ပါတယ်။တညတာတောထဲမှာတယောက်တည်းသွားပြီးတော့ဆုတောင်းတဲ့အကြောင်းရင်းကတော့နောက်နေ့အတွက်ပြန်လည်ပြီးတော့အားဖြည့်ပွင့်ရန်ဖြစ်ပါတယ်။ကျွန်တော်အသုံးပြုနေတဲ့ laptop computer တို့လိုအသုံးပြုနေတဲ့ဒီ radio ပစ္စည်းတွေလိုဒီအရာတွေထဲမှာဓာတ်ခဲကိုအမြဲတမ်းအားသွင်းရတယ်။အားသွင်းထားတဲ့ဓာတ်ခဲကိုအသုံးပြုလိုက်တဲ့အခါမှာအသုံးပြုလိုက်တဲ့အလျောက်အားကုန်သွားတယ်။အားကုန်သွားပြီးရင်နောက်တစ်ခါပြန်အသုံးပြုနိုင်ပွင့်ရန်အတွက်ပြန်ပြီးတော့အားဖြည့်ရတယ်။ထိုနည်းတူစွာပဲချစ်စွာသောညီကိုမောင်တို့မှာတို့ကျွန်တော်အသက်တာမှာဘာတွေစီးပူးရရှိသလဲစီးပူးထားမှုမရှိဘူးစင်ဘယ်လိုလုပ်ဝင်ငှက်မလဲကိုယ့်အထက်မှာဘာမှမရှိဘူးစင်ဘုသူသူများကိုဘယ်လိုလုပ်ပေးနိုင်မလဲဒါကြောင့်မလို့သူများကိုပေးနိုင်ဖို့ဝင်ငှက်ဖို့ထို့အတူသူများကိုပြုစုဖို့ဆိုတာကိုယ်တိုင်ကစီးပူးခံယူမှုရှိရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ညှော်လင့်ချင်းရှိသူများလို့သိသာရတဲ့စီးလုံးချင်းအကြောင်းဟာစီးလုံးချင်းကိုဖြစ်စေနိုင်တဲ့ဒီအကြောင်းအရာတွေအားလုံးဟာလည်းပဲဘုရားသခင်ရဲ့နှုတ်ကပအားဖြင့်တိဆောက်မှုကိုပြုနိုင်တဲ့အတွက်ကြောင့်ဘုရားရှင်နှုတ်ကပတော်မြတ်ကိုခံယူခြင်းမိမိကိုယ်တိုင်ရဲ့
ဆက်ကအနံ့ချင်းဆုတောင်းချင်းအမြဲတမ်းလိုအပ်တယ်ဆိုတော့ကိုတွေ့ရပါတယ်။သခင်ခရစ်တော်ကိုယ်တိုင်ဤတို့ပြုတ်လိုက်တဲ့အရာမှာကျွန်တော်ကျမတို့အတွက်နမူနာကောင်းတစ်ခုဖြစ်ပါတယ်။ချစ်စွာသောညီကိုမောင်မတူဦးစီတယောက်စီမျော်လင့်ချင်းရှိသူများရဲ့အဖွဲ့ဝင်ဖြစ်သည့်အားလျော်စွာမျော်လင့်ချင်းရှိသူရဲ့အည်သွေးတစ်ခုဖြစ်တဲ့စီလုံးညီညွတ်ခြင်းကိုတည်ဆောက်စေနိုင်တဲ့ဒီသဘောထားလေးရနဲ့သခင်ခရစ်တော်ပေးတဲ့ကောင်းကြီးမှာကြွယ်ဝစွာကြီးထွားနိုင်ပါစေ။မေတ္တာပို့သဆုတောင်းပါမယ်။တရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။ email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်internet ကနေ radio အတန်းလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။ဒေါက်ရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ်တုခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွန်စာပြီးစာဥသင်တန်းကျမချင်းနဲ့အသက်ရှင်ခြင်းသင်ခန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်။တင်နန်းအားလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်။ဓာတိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဓာတိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာ။တော်တာရှင်များခင်ဗျာ။မြွန်လင်းချင်းအတံမြမအစီအစဉ်ကိုနက်နဲ့6နိုင်ခွဲမှ9နိုင်အထိ31မီတာကီလိုဟတ်6813ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာကီလိုဟတ်15663မှအတံလွင့်ပေးနေပါတယ်ခင်ဗျာ AWR မြွန်လင်းချင်းအစာခရစ်တော်ကိုမျှော်လင့်သောတတ္တမနေအသင်းတော် KSDA အာကခွန်မှအတံလွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ Jesus တင်ပါတယ်ခင်ဗျာ